ပြောရမယ်ဒီလိုတော့တခါတလေဟိုကျွန်တော်ရုပ်ရှင်ရိုက်เสียရှင်လာရိုက်တယ်ဟိုဘက်မှာလည်းအဲ့လိုမျိုးလုပ်တယ်ပေါ့နော်ရုပ်ရှင်ကတော့ကျွန်တော်ကုမ္ပဏီရိုက်ထားတယ်လည်းများတယ်နောက်တစ်ခါလက်ရှိအချိန်တွေကရုံတင်မှုရက်တွေစောင့်နေရတာတွေလည်းရှိတယ်အဲ့ဒီလိုမျိုးပေါ့ပြီးတော့ရုပ်ရှင်နဲ့ပတ်သက်ပြီးတော့ဟိုကျွန်တော်ကြတော့လည်းကျွန်တော်မကြိုက်တဲ့ဆက်လေးတွေကြတော့လည်းမရိုက်ဖြစ်တာနဲ့အဲ့လိုကာရီတာရွေးတာနဲ့လာကမ်းလှမ်းတဲ့ဟာတွေလည်းမရိုက်ဖြစ်တာများတယ်ပေါ့များတဲ့ခါကျတော့အဲ့လိုမျိုးလေးဟိုအချိန်တွေလည်းကောင်းမဖြစ်ကျွန်တော်ဟိုဘက်ကျွန်တော်တို့ဒီအကူကုမ္ပဏီပါပဲကျွန်တော်မိသားစုကရုပ်ရှင်ထုတ်လို့ရဆောက်လို့နှစ်ခုရှိတာအဲ့ဆောက်လို့ဒီဘက်မှာအားတုံ consign နဲ့အပြေဟာအချိန်ဖြုန်းနေတာပေါ့ဟုတ်အဲ့ဒါတော့အကူမပြောချင်ဘူးမပြောချင်ဘူးဆိုတော့ဟိုဘယ်လိုပဲနိုင်ငံရဲ့အခြေအနေနဲ့လည်းဆိုင်မှာပေါ့နော်လူတွေအကုန်လုံးသူ့လုံးတဲ့သူရှင်သန်ပြီးရပ်တည်နေကြလို့ရှိရင်ဒီ Facebook သုံးတဲ့အင်အားလည်းရောလာလိမ့်မယ်လို့လည်းထင်တယ်နောက်တစ်ခုကကျတော့အကူတို့တွေလည်းတရားခံစားခဲ့ရဘူးတာပဲလေအဲ့လိုမျိုးဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့အကူကထူးထူးမပြောတတ်ဘူးအကူလည်းအဲ့လောက်မတွင်ကျဲဘူးပေါ့အနည်းပညာနဲ့ပတ်သက်ပြီးတော့အဲ့ဒါကြောင့်အကူမသိတာဆိုတော့ပြောတတ်တာအကူမကျွမ်းကျင်ကိုနားမလည်ပဲနဲ့တေချာဘာမှရေးရမသုံးသက်နိုင်တဲ့ကိစ္စတစ်ခုကိုအကူမပြောလို့မပြောချင်ဘူးเนาะမပြောချင်ဆိုတော့ဘာလို့ဆိုအကိုကိုတိုင်းလည်းခံခဲ့ရဘူးတာဖြစ်တဲ့ခါကျတော့ခံခဲ့ရတဲ့ feel ကိုလည်းသိရဟိုအဲ့အတွက်ဘာပြောမှလည်းမသိဘူးမသိဘူးဆိုတော့လက်ရှိချိန်မှာတော့အကိုဘာမှမပြောချင်ဘူးအဲ့ဒီမိကုံးကိုတော့မဖြေချင်ဘူးမဖြေချင်ဘူးဆိုတော့ဘာမှလည်း effective မဖြစ်တဲ့ခါကျတော့လေဟုတ်အကိုတို့ဖြတ်တန်းခဲ့ပြီးသွားပြီလေအကိုတို့တော့ဒီတဲ့အကိုဆို Facebook မှာပိတ်ပလိုက်တဲ့အချိန်တွေတခုရှိခဲ့ပြီးသွားပြီလေအဲ့တော့အရင်ကတော့ territory ကိုပြောချင်နေစိတ်မရှိဘူးမပြောလည်းမပြောပြရစင်းနဲ့ဘာဖြစ်လို့လဲဆိုတော့အတွေးမြင်နေရကြိုက်တယ်လို့တွေးလို့ရတယ်ကြိုက်တယ်လို့မြင်လို့ရတယ်။ဘာလို့ဆိုဆလူရာရှိမှာကိုရောမင်းသွေးတဲ့ကိစ္စလည်းရှိထားတဲ့ခါကျတော့ဂျန်တဲ့ကိစ္စတွေကိုမလေးလာပြီကိုကိုတိုင်းတေချာဘာမှမသိတဲ့အတွက်ဘာမှမပြောချင်တာအခုညီမပြောမှသာဒီ Facebook နဲ့ပတ်သက်ပြီးကိုနည်းနည်းလေးသိကြသိရတယ်တေချာဘာမှမလေးလာထားတဲ့ခါကျတော့ကိုဒီဖြစ်မဖြစ်ချင်တာပါအဲ့ဒါပါဂျန်တာတော့မဟုတ်ကိုချင်းမစားလည်းမဟုတ်ကိုချင်းလည်းစားတယ်ဒီသဘောတရားကိုလည်းကိုသိတယ်ဆလူရာကအဲ့ဒါကိုဘယ်လိုလုပ်ပေးမှလဲဆိုတော့အတိဘယ်လိုလုပ်ကြမလဲဆိုတော့အတိလည်းကိုယ်မှမရှိဘူးမရှိဘူးဆိုတာဘယ်လိုပြောလဲလူကသူ့ရဲ့ဟိုဘယ်လိုပြောရမလဲထူးချွန်ရာသူ့ရဲ့ကျွမ်းကျင်ရာရှိတယ်ပေါ့အခုလောဆယ်ကိုယ်ဒီဘက်စီးပွားရေးဘက်ထဲမှာဝင်နေတဲ့ခါကျတော့အဲ့ဘက်ကအာယုံပြတ်နေတဲ့အတွက်ကြောင့်မဟုတ်